ဘုနေစုဝေကဗာမြေပါတဲ့အေးကဗာကြီးကသိပ်ဘူးလားဘီအဲ့လိုပူလိုက်တော့ရည်ဒီသိပ်ခံခြောက်လိုက်တော့ပင်လဲကားသက်တယ်မှာရည်ဒီခံသွားပြီဒါကြောင့်ပင်လဲနောက်ဆုတ်သွားပြီပင်လဲလဲနောက်ဆုတ်တော့ကောင်းလို့ဘာတွေဖြစ်လာတော့အာတောင်တန်းနေသေးတန်းနေတောင်ကုန်နေသေးကုန်နေပင်လဲကားသက်မှာဖြစ်လာပြီဒါကခုလက်ရှိအခြေအနေတော်ကြီးပါလားဒီဒီအောင်ပိုင်းတော့တော်ကြီးလိုက်တောင်တန်းနေတောင်တန်းနေထုံးလာတယ်ခုပင်လဲပင်လဲရေခန်းသွားပြီစပြီးတော့ပူနွန်းလို့အဲ့ဒါပြီးရင်မကြခင်အဲ့ဒီအပူဓာတ်ကြောင့်ရေခဲတော်ကြီးတဲ့အီပြောလိုက်မယ်အဲ့ဒါအီပြောလာရင်ပင်လဲရေပြန်တိုးလာလိမ့်မယ်အဲ့ဒါပင်လဲရေလက်ဒုက္ခရောဘာတွေဖြစ်လာလဲပင်လဲကန်းသက်ကမြို့တွေရွာတွေရေနှွမ်းခံရလိမ့်မယ်နောက်ပင်လဲတဲ့ကတချို့ကျွန်းနိုင်ငံတွေရေတွေမြုပ်လိမ့်မယ်အခုမြုပ်မဲ့ကျွန်းတစ်ကျွန်းကပစိဖိတ်သမုဒ္ဒရာထဲမှာရှိနေပြီအဲ့ဒီနိုင်ငံခုလူတွေရှစ်ဖို့ရစီမံနေကြတယ်အဲ့ဒါဘယ်နိုင်ငံမှသူတို့လက်မခံလို့ဘယ်ဆွေးဟာမသိအဲ့ဒီကျွန်းနိုင်ငံရေရပြလိုက်မယ်တော်ကောင်တို့ဒါမကြခင်မြုပ်တော့မှကဘာမှန်ကတ်တွေကတ်တွေသိပ်တင့်နေပြီဒီကတ်တွေဘာကြောင့်တင့်လဲဆိုတော့အဖြေတော့မနှမ်းဖာညမှာဟောမယ်ဒီညတော့ထားခဲ့ကတ်တွေတင့်ပြီးတော့ပြီးလိုက်ဟေးအဲ့လိုတက်လိုက်တော့ရာသူတို့ကဖောက်ပြန်လာတဲ့ကလူတွေရဲ့စိတ်ဟာလည်းဒီလိုပြောင်းသွားပြီးဘယ်လိုလဲခန္ဓာကိုယ်ကသေးကွေးကြုံနေသွားလိမ့်မယ်ခန္ဓာကိုယ်ကအမမဆိုးဘူးခန္ဓာကိုယ်သေးကွေးကြုံနေသွားမယ်တဲ့အများစုကလည်းအဲ့ဒါအားပေးလာမယ်တဲ့အဲ့ဒါပေါ့မော်တယ်ကဲမော်တယ်ကဲဘုံညက်လည်းမော်တယ်ဘွိုင်းပေါ့ဒါဆိုရင်အဲ့လိုသေးတာကိုဂုံယူလာကြလိမ့်မယ်တတော်ကောင်းလို့လူတွေသေးကွေးသွားလိမ့်မယ်အရိခဘာဖြစ်လာမလဲဘေဝေဘိသလေးပါချစ်သားချစ်သမီးအပေါင်းတို့ဒန္တဝတ္တယုကေတုအသက်ဆန္နေရှိကြကုန်သောမနုဿေသတ္တဝါတို့တွင်ပင်စဝတိကာကုမာရိကအသက်၅နှစ်ရှိတဲ့ကလေးငယ်ကလေးသည်အလံပတိယအိမ်တော်ပြုသည့်ဘဝတန်းဖြင့်ဖြစ်ရပေလိမ့်မယ်ဟောအာတေဆရာပဲအသက်ဆနစ်တန်းလောက်နီးလာရင်၅နှစ်ဆိုအပြိုဖြစ်ပြီတဲ့ဘာဖြစ်ပါတဲ့မာကနောဘလောက်တဲ့အခုလက်ရှိအသက်ဘလောက်အပြိုဖြစ်ကြပါလဲမနစ်ဆယ်ပါတယ်မဲ့လွန်သွားရောက်ကဆန်နှစ်ဆက်သုံးပါအခုလက်ရှိဆန်နှစ်ဆက်သုံးဆက်လေးဆိုအပြိုဖြစ်ကြပြီနောက်မှ၅နှစ်တဲ့ဘလောက်တဲ့အရင်၅နှစ်မှအရွယ်ရောက်ကြလိမ့်မယ်အခုတောင်မှစနစ်တန်းကိုကျိုးနေပြီဘာကိုကျိုးပြဲစနစ်တန်းကျိုးတာအခုပီရှူးနိုင်ငံမှာရှိအာပီရှူးနိုင်ငံမှာမက်ဒီနာတဲ့နာမည်ကအဲ့ဒီကလေးမှလေးလေးနှစ်မှအပြိုဖြစ်ဘလောက်တဲ့အသက်လေးနှစ်မှအပြိုဖြစ်တဲ့ဖြစ်ဖြစ်ချင်းဖူးစာဆုံးသွားပြီဒီရောဘဖူးစာဆုံးလို့ဆိုတော့နော်လေးနှစ်မှဖူးစာဆုံးပြီးတော့ငါးနှစ်နဲ့ရှစ်လမှကလေးဖွားတယ်အမလေးဘူဒီအမွေတက်ကလေးရကလေးပြန်မွေးနေတာအဲ့ဒီမဒီနာလေးကသူ့အသက်ကအခုငါးနှစ်သူ့အောင်ကြာကသူနဲ့မတိမ်မရင်အသက်40အဲ့ဒါခုပီရှူးနိုင်ငံမှာအဲ့ဒါလို့ငန်းနဲ့နဲ့ကလေးမွေးတဲ့အဲ့လိုကလေးပေါင်း9ယောက်ရှိသွားပြီ။ဂျာမနီမှာလည်းပဲအဲ့ဒါမျိုး9ယောက်ရှိလာ။မြန်မာပြည်မှာ9ယောက်ရှိနေပြီ။အသက်ငန်းနဲ့နဲ့အိမ်တော်မကြသေးဘူးအပြိုတော့ဖြစ်နေပြီ။သူလည်းတာဆူးနေပြီပေါ့။အေးအဲ့ဒါလို့အဲ့ဒါအသက်စနစ်တန်းကိုရောက်ဖို့ကြိုးနေတာ။ကြည်ပါလားတော်ကောင်းတော့ကောသလအိမ်မက်ထဲမှာဘာပါပါလေး။အာသစ်ပင်ကလေးသစ်ပင်ကလေး။မြေကြီးကိုကမ်းပြီးတော့ပေါက်နေတာအပင်ကလေးကသစ်ပင်ကလေးက။အဲဒီသစ်ပင်လေးကအသီးတွေပွင့်နေဝေဝေစားစားနဲ့အသီးတွေအပွင့်နေ။ကောသလမင်းအိမ်မက်ထား။
အရှင်ဖုရားအဲ့ဒါဘာသဘောလဲဖုရားကောသလမင်းကြီးတဲ့ငါဖုရားမရှိတဲ့နောက်နှစ်ပေါင်းလူသားတွေရဲ့သက်တမ်းဆုတ်လာလိမ့်မယ်အဲဒီကကြာရင်ငါးနှစ်နဲ့အရွယ်ရောက်ကြာလိမ့်မယ်လင်းနေသားမွေးတဲ့ဗါရက်မြေကမကြွားငယ်လက်သစ်ပင်ဖူးငုံရင်ပြီးပွင့်သီးတွေမြန်အယောမမြပြိုမလုံးခင်သမိသလင်ထားအိမ်အောင်ဆင်အသက်9နှစ်နဲ့အိမ်အောင်ပြည့်ကြလိမ့်မယ်တဲ့အသက်ဘယ်လောက်တဲ့အေး9နှစ်တဲ့အဲ့ဒါပေါ်ပါတဲ့မြေစာပင်ပကတ်လွှတ်လိမ့်မယ်ဆိုတာဥပမာပေးတာပါအဲ့တော့9နှစ်နဲ့အယွဲရောက်ပြီးတော့အိမ်အောင်ပြည့်လိုက်တော့အသက်ကလည်း7နှစ်ဟာနောက်ချိန်မှာအကြီးဆုံးအာဒီရတဲ့မှာဖခင်ကြောင့်ရတဲ့မှာအဖိုးကြီးတယောက်ခါကြီးရကုန်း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 နဲ့တောင်ဟိုးကြီးဆွဲစပယ်နေဖြောလို့အဖိုးအသက်ဘလောက်ရှိပြီလဲနာမီးရဲ့အဖိုးအသက်7နှစ်ကြီးများတောင်ရှိနေပြီတဲ့ဘလောက်တဲ့အေး7နှစ်ဟာအကြီးဆုံးအဲ့တော့ဆယ်နှစ်ကိုဖြစ်ဖို့တဲ့အခုတည်းကစနေပြီသတော်ကောင်းတို့အခုအနောက်နိုင်ငံတွေမှာဆယ်နှစ်နဲ့အိုးကုန်ကြပြီအသက်ကဆယ်နှစ်ဆယ်နှစ်ဖြူမျက်နှာပရင်းတွေတွန့်ပြီးတော့ခါးတွေကုန်သွားတယ်အဲ့လိုဖြစ်တဲ့ကလေးတွေကိုတော်များနေပြီမြန်မာပြည်ကအဲ့ကလေးတွေများနေပြီသတော်ကောင်းတို့ရန်ကုန်ဆေးရုံမှာဖော်ကြီးသွားကြည့်ခဲ့တယ်အသက်ကဆယ်နှစ်အာဆယ်နှစ်ဖြူမျက်စိတွေမှုံသွားတယ်ကြို့ခါးတွေကုန်အဖိုးကြီးတိုင်ပဲအဲ့ဒါအခုယောဂဆိုတော့ကုနေကြတယ်အဲ့လိုဆိုင်မယောဂလို့ခေါ်ပါတယ်မယောဂရင်ရတာ ALZEIMER ALZEIMER ယောဂအိုးမြန်တဲ့ယောဂဘာယောဂတဲ့အဲ့ဒါဆမစ်တန်းကိုကျိုးနေတာပြတော်ကောင်းတော့အခုတော့ယောဂဆိုတော့ဆေးကျွေးနေသေးတယ်တစ်ချိန်ကြာရင်ဆေးမကုတော်ဘူးဒါဖြီရောဖြစ်စင်ပါတဲ့ဟောတော့ငါအသက်7000နာမှလူတွေမအိုသေးပါအသက်ဘလောက်တောင်7000နိုင်အောက်ရောက်မှစပြီးတော့အိုပြီးတော့လာပြီအဲ့ဒီမှာယောဂဆိုဆေးကုခဲ့ကြတယ်အခုအသက်80-80မှာဆပင်ဖြူသွားကြွရင်ဆေးကုသေးလားအော်ဒါဖြူရုပ်ဖြစ်စဉ်ဓမ္မတာပဲတဲ့အိုကျင်ကြလို့အိုတာပေါ့ဒါချင်းနဲ့ဆနစ်တန်းမှာဆနစ်သားလေးတွေအိုးလာလို့ရှိရင်ဆေးမကုတော့ပါဘူးဒါဖြူရုပ်ဖြစ်စဉ်ပါတဲ့အာရမန်တစ်ခုလာသေးတယ်အုတ်ချစ်တဒင်းပါတဲ့နာတဲ့တဲ့နဲ့တင်းနဲ့ချက်လက်အုတ်ချစ်ပြီးကတဲ့တဲ့နဲ့နှမ်းတဲ့ဆိုတော့ဘုရားဥယျာဉ်များမယ်လေနှမ်းငါဥယျာဉ်များမယ်နောက်ပိုင်းကြရဲ့မင်္ဂလေးတွေကဥယျာဉ်တွေသိညာလာလိုက်မယ်ယောက်ျားလေးရှားလိုက်မယ်ဘာရှားမလဲဘုန်းကြီးတော့တွေ့ကြည့်တဲ့ချိန်မှာမင်္ဂလေးအားလုံးအိမ်တော်ပြုကျင်ရင်မင်္ဂလေးဟောက်လာတော်တော်ဒီသားတယောက်နဲ့ညီရမယ်တချိန်မှာယောက်ျားလေးဘာဖြစ်မလဲရှားသွားလိမ့်မယ်အဲ့ဒါကိုယ်ရတဲ့ဆွဲနိုင်ရင်ဆွဲထားဟုတ်ကဲ့လားတချိန်အတော်ရှားလိမ့်မယ်အခုပဲကြည့်ပါလားဖွာလိုက်ရင်ဘာတွေများမင်္ဂလေးဦးဝဲဦးဝဲဘာလေးလဲဟဲ့မင်္ဂလေးတော့ဘာလေးလဲဟဲ့မင်္ဂလေးတော့ဟောမင်္ဂလေးကြီးတယ်ပဲယောက်ျားလေးကိုတော်ရှားလာတယ်အေးအဖိုးတအောင်နေရယောက်ျားလေးတွေကဟုတ်ကဲ့လားအဲ့ဒါလို့ဆယ်နှစ်တောင်းရောက်တော့ဘာတွေဖြစ်လာမလဲစပစ္စည်းလဲရှားလိမ့်မယ်အကောတဲ့လောင်ချင်းလောင်ထားကြ။ဘာရင်ရှားလာမလဲ။ဆယ်နှစ်တန်းဝယ်ငါးနှစ်မအရွယ်ရောက်တော့သည်။ထောပစီဦးစီပြဟုသိမှုတင်လဲပြီ။ဆာလက်ထဲပါဤ၆ဖြာမှန်စွာကွဲလိမ့်မည်။ဒီထောပရှားသွားလိမ့်မယ်။ဘာရှားမလဲ။အေးအဲ့ဒီခင်မှာထောပရှားလို့မရတော့ဘူး။တတော်ကောင်းတို့မာဒနောစနေတမ်းမှာမရှိမဲ့ပြည်စီပြစ်ထောပါထောပါစီဦးစီဦးလည်းမရှိတော့ဘူးအဲ့ဒီခက်မှာကောင်းတာတွေကြွယ်တော့မယ်ပျောက်တော့မယ်ပေါ့ထောပါစီဦးစီပြဟုသုံးကစီနှမ်းစီနဲ့ပဲစီပျောက်လိမ့်မယ်
အခုတော့နာစီပဲစီပေါ်လာရှားလာပြောက်သွားပဲလားအတော်ရှားသပြီနာစီနဲ့ပဲစီမရသလောက်ဖြစ်သွားတယ်သူ့နေရာဘာတွေဝင်လာလဲစာအောင်စီဘာတွေဝင်လာပါလဲအဲ့ဒါခုစားထားစာအောင်စီရှင်းနေရှားလိုက်မယ်စာအောင်စီတော့မှအဲ့ဒီနေရာဘာတွေဝင်လဲနေကြစီဝါစိတ်စီသူကဒါတွေဖြစ်လာလိမ့်မယ်စာအောင်စီကိုရှားအောင်မှเออခုနားစီနဲ့ပဲစီစားတတ်ပြီဆန်နဲ့တမ်းမှာလုံးဝမတွေ့ရတော့ထောပါစီကိုစီပြဟုပြားရီ꽌လိုက်မယ်နံပါတ်၄ကပြားရီမရှိတော့ဘူးအဲ့ဒီခေတ်မှာထောပါစီကိုစီပြဟုသိမှုတင်လဲပြီတင်လဲလဲပြောက်လိုက်မယ်အခုထညက်ပေါ့အေးထညက်ကနေချက်ထားတဲ့တင်လဲတဲ့မျိုးအဲ့ဒါမရှိဘူးအဲ့ဒါပြီးရင်ဘာဆက်ပြောက်ဆားလဲထဲပါဤ၆ဖြာမှန်စွာ꽌လိုက်မည်စားပါပြောက်လိုက်မယ်အဲ့တော့မေးမပေါ့အရှင်ဘုရားရဲ့ပင်လေပြီးရည်ရည်ရှိတာချက်ရင်မရနိုင်ဘူးလားလို့ပြောမှာပေါ့အဲ့ဒီခင်မှာစားကောင်းစားသမရတော့ဘူးဘာကြောင့်လဲဆိုတော့ပင်လေရည်ညင်းညမ်းသွားပြီလူတွေကဘုဒ္ဓစေတီသုံးညမဲ့ဆက်ယုံတွေကလွတ်မဲ့ဆုံးပြတဲ့ပစ္စည်းတွေစက်ယုံကအာစက်ယုံကဘာတွေထွက်လိုက်မလဲတခါတည်းဟောလာခေါ်ဓာစီငွေရရစီငွေရရပြလိုက်တဲ့ပစ္စည်းအောင်မှုန်လေးဘာမှုန်လေးအဲ့ဒါကြီးရေတဲကိုမြောင်းပြီးတော့ရေမတတ်တော့ဘူးအခုဆိုရင်မြန်မာပြည်ကမြစ်တွေချောင်းနေတော့တန့်ရှင်းသေးအနောက်နိုင်ငံတွေမြစ်တွေချောင်းနေအကုန်လုံးအမြုပ်တက်ကုန်ပြီတောက်မရသုံးမရဟောလာမော်တော်သင်းမော်တော်မောင်းလို့ရသေးတယ်တော့လို့သုံးလို့မရတော့ရည်ရည်ကုန်ညစ်သွားတယ်မနဖာညာထရှင်ပြိမဲ့ရည်ညညာကြောင်းကဘာပြက်ဖို့အကြောင်းနေတတော်ကောင်းတော့ကဘာကြီးပောက်ကွဲပြက်စင်းမှအဲ့ဒါကစလိမ့်မယ်သဘာဝဝင်းကျင်ပြက်စီးပြီဘာပြက်ပြတဲ့အေးအဲ့ဒီခေတ်မှာစားကောင်းစားသမရတော့ဘူးတတော်ကောင်းတို့ဘယ်လည်းရချက်တဲ့စားအစစ်မီတဲ့စားမရတော့ရည်တို့တွေညစ်သွားပြီလူတွေညစ်သွားပြီ။ကိုင်းတက္ကဒါကစားစရာလိုင်းကအဲ့ဒီ6ခု꽌လိုက်မယ်။ဒါပြင်စားစရာတွေဘလောက်တည်းအချင်းနေဆုံးမလဲဆိုတော့မနှက်ဖာညမှာထပြောမယ်။ကဘာပြက်ခန့်။ကိုင်းထဆံကိုကြည့်ကြအောင်ဆို။အဲ့ဒီခေမှာဘယ်ဆံနေစားမလဲ။လူထမင်းသားထုတ်ကလွန်စွာမောမြတ်သည်လူထမင်းကိုစားလိုက်မယ်။လူဆာနဲ့ဆက်ဆံတဲ့အလုံးပြောကြည့်ပါဆာနဲ့ gain သုံးညဟောတဲ့တရားအစားအစာတွေပြန်စင်းောက်ကြည့်အောင်ဒီပထမဘာစားခဲ့ကြပါလေမြေစီမြေနှစ်အမတိပြတ်မှညာကောက်ဒီပါပါလေနံပါတ်၁ကမြေစီမြေနှစ်ကိုစားခဲ့ကြတဲ့နံပါတ်၁ကဘာလဲမြေကြလွာနံပါတ်၃ကဗဒလတာမြေနှုချောင်းနေလေးကတလေးဆန်နဲ့အခွန်ဖုံးသေးဘူးပေါ့အဲတော့နံပါတ်5မှာအခွန်ဖုံးတဲ့တလေးဆန်နေစားကြရတယ်အရင်နောက်တော့အဲ့ဒီတလေးဆန်တော့လုံးဝမရှိတော့ပါအခုခေတ်တလေးဆန်ရှာလို့မရတော့ပါဘုန်းကြီးလေးတလေးဆန်ရှာတာဖရစာတဲ့မှာတွေ့မဟာမြိုင်တော်ကြီးများတဲ့မှာရှိတဲ့ရေကန်ရဲ့ဘေးမှာကြီးငှက်တွေစားလို့ရှိတတ်တယ်လို့ဒီလိုစားတဲ့မှာမှတ်တမ်းတယ်လို့ဘုန်းကြီးလေးမဟာမြိုင်တော်ထဲမှာနေစဉ်ခါတုန်းကရေကန်ကြီးရဲ့ဘေးမှာဆလိုက်တာတွေ့ခဲ့ပူပါတယ်။တီးတီးလေးဖြူဖြူလေးတွေပါ။စားလို့အလွန်ကောင်းတယ်အစီအလွန်ထွက်တယ်။အဲဒီတလေးဆန်စိုက်လို့မရတော့ဘူးသူတော်ကောင်းတို့။အဲဒါနမငါတလေးဆန်။အရင်နောက်တော့ပေါ်ဆန်းမွေအမထငါကျွဲတွေဒီဆန်တွေပေါ်လာ။အဲဒီဆန်တော့ခုရှိပါသေးတယ်။အဲနောက်ငယ်စိမ့်တို့ရာကျော်တို့တောင်ထိပ်ပန်းတို့စဘာအမျိုးပေါင်းတထောင်ကျော်ပေါ်လာခဲ့ပါတယ်။ဘုန်းကြီးဒီမှာဆင်းရဲရှိပါတယ်စဘာအမျိုးတွေ။အေးအဲ့ဒီစဘာတွေကထွက်နှုံသေးလို့လို့ခုထပ်ပြီးတော့နောက်ထပ်ပါတဲ့မတိဘူးထားပါတော့။အေးပြင်မနာသတိသိပ်ပါမှာထတ်ခွဲလို့နောက်ထပ်ဒီတဲ့အထွက်ကောင်းတဲ့စဘာပေါ်လာပြီ။သို့တော့ကြမ်းလိုက်တာစဘာကအထွက်တော့ကောင်းပါရဲ့။စဘာတွေကြမ်းလာတယ်ပေါ့ငါစိတ်နဲ့ဆိုသေးအဲ့ဒီစနောက်ထပ်ပေါ်တဲ့စဘာက
ေးတချိန်မှာအဲ့ဒီဟာတွေအကုန်ကွယ်ပြီးတော့လူနဲ့ဆန်းနောက်ပြောင်းတဲ့ပြောင်းဆန်းရဲ့လူဆန်းရဲ့ဆတ်ဆန်းရဲ့အဲ့ဒါတော့ခုပေါ်နေပါပြီသူတော်ကောင်းတော့ချင်းတောင်သားမှာအဲ့ဒါစိုက်တယ်ဘောင်းကြီးလေအဲ့ဒီတုန်းကရောက်တုန်းကပြောင်းဆန်းစားကြည့်ကအမလေးချက်ထားတော့ဟုတ်လားပူပူနေတော့စားလို့ရပါရဲ့အီးလေဤရောမြူလိုက်တာလေဂလောက်ဂလောက်နဲ့អော်တဲ့ပြီးလဲပင်းနဲ့ဓာတိုင်းကဆင်းသွားတယ်လဲပင်းကတင်းပြီးတော့အတင်းမြူချယူသွားတယ်အာညနေတော့ဘိုင်းတက်လိုက်တာအဲ့ဒါပြောင်းဆန်းတဲ့ဘာဆန်းနဲ့အေးအဲ့ဒီခါရောက်တော့အဲ့ဒီလိုဆန်းနေကလည်းပြက်လာတယ်နောက်ပိုင်းမှာအဲ့ဒီလူဆန်းတော့မရတော့ဘဲနဲ့မြက်သီးဆန်းတဲ့ဘာဆန်းနဲ့သူတော်ကောင်းတော့အခုလက်ကွန်းထဲမှာတွေ့လာမြက်သီးတွေအေးအဲ့ဒီမြက်သီးဆန်းအကောင်းလို့စားကြရမှာနောင်ကြရဝက်စာလောက်တော့ဆန်းမ်းမရှိတော့ဘူးသူတော်ကောင်းတော့အဲ့ဒါဆန်းတန်းနဲ့ဘဲတန်းနဲ့လူထမင်းသားတို့ကလွန်စွာမောမြတ်သည်ကုသိုလ်ကွယ်သောအကုမြမာယာကြီးလိမ့်မည်အဲ့ဒီခေတ်မှာကုသိုလ်ကွယ်ပြီဘာကွယ်ပါလဲအေးကုသိုလ်တရားဟောမဲ့ဖော်ပြလဲမရှိတော့ဘူးအဲ့ဒီကြတော့အေးကုသိုလ်လိုင်းလုံးဝမသိတော့ဘူးအကုသိုလ်တွေဒင်းညာပြစ်လိမ့်မယ်သတော်ကောင်းတို့အဲ့ဒီကဘာဖြစ်လာမလဲတလိဆန်းနဲ့လူတို့ဝဲဆက်သွယ်ကြလိမ့်မည်တလိဆန်းလို့ဖြစ်သွားပြီတဲ့တော်သမင်းစိတ်ပေါက်သွားပြီ။ဗာစိတ်တဲ့အဲ့တော့ကဘာပြတ်ဖို့တားစုပြီသူတော်ကောင်းတို့ကဘာပြတ်ဖို့နှစ်ပိုင်းလာလိုက်ပြီဒီတတ္တဝါတွေစပြက်လိုက်မယ်။ဗာတွေပြက်လာတဝါတွေစပြက်မယ်ပြီးတော့မှကဘာမြေကြီးသူတော်ကောင်းတို့မိကုန်နေတဲ့ဟောဒီမြေသားကဘာကြီးကပေါက်ကွဲလွတ်ဆွန်သွားလိုက်မယ်။ကဘာပြက်ခန့်မနှဖာညစောင့်တာကိုင်းထာဒီနည်းညအဲ့တော့ကဘာဥကာလမှာအဲ့ဒီလိုဆယ်နှစ်တန်းကိုရောက်ပြီဆိုတော့ဖယားရှင်ဗာမိတ်လည်းရိုးထုတွေထွန်းကားလာလိမ့်မယ်ဗာထွန်းကားမယ်လောကတ္တပညာဗာပညာတဲ့သိပ္ပံပညာအစမတထွန်းကားလာလိမ့်မယ်စိတ်ဓာတ်တွေပြည့်စည်လိမ့်မယ်မေတ္တာတရားတွေခေါင်းမလာကြလိမ့်မယ်တရားကိုတရားငဲ့ညာတာထောက်ထားတယ်ဆိုတာစိတ်တမရှိတော့ဘူးသူတော်ကောင်းတော့မေတ္တာတရားတွေခေါင်းမမယ်ရဲဆက်မယ်ကြမ်းကြုတ်ဘယ်သူတည်းတည်းငတိမာပြီးရောဆိုစိတ်တတွေနှောင်းပို့ပြီးတော့လူတွေကကြမ်းတမ်းရိုင်းဆိုင်လာလိမ့်မယ်အဲ့ဒါဘာလဲလက်နဲ့ဆန်းကြီးတယ်ဘာကြီးတယ်အာမြတ်စွာဘုရားမိတ်ငယ်တာဘာလဲအဲ့ဒီခင်မာတဲ့မင်းလို့တဲ့တဲ့ချားရွာသွားရင်တဲ့ရွာအပြင်ဘက်ကမြက်ပင်တောင်သွားမကင်နဲ့ဘာမကင်နဲ့အေးမြက်ပင်သွားကင်ခါတော့ဝိုးဆိုပေါက်ကွက်သွားမယ်အဲ့ဒီမြက်ပင်ဓာတ်မှာအလွန်ဆန်းကြတဲ့လက်နဲ့တွေထည့်ထားတယ်အဲ့ဒီခေတ်မှာလက်နဲ့ဟာသိပ်သေးသွားပြီတဲ့တော်ကောင်းတို့အဲ့တော့ဘုရားကအဲ့လိုဓာရီပြေးထားတော့လက်နဲ့သိပ်သေးတဲ့မြက်ပင်တောင်သွားမကင်တဲ့မြက်ပင်ထဲမှာပွက်ကွဲရသိပ်ပြင်းထန်တဲ့ဘုံကြီးဖြတ်ထားတယ်ဘုံကသေးသေးလေးတဲ့ဘုံကအေးသေးတော်လည်းပဲပွက်ကွဲရသိပ်ပြင်းထန်တဲ့ကြည်ပါလားသတော်ကောင်းတို့တက္ကသိုလ်1942ခုနှစ်ကဟီရိုရှိမာမြို့ဂျပန်နိုင်ငံမှာအာမနပိုင်း၈နာရီလောက်ကောင်းငင်ကလေညာတစဉ်အဲ့ဒါလေးပြန်လိုက်တော့ဂျပန်ကဟီရိုရှိမာမြို့သူတွေကဈေးသွားရင်ဟဲလိုက်တာဟဲတဲ့ဘာလဲဘာပြောတာတော့လေမြန်ကိုလေမြန်ကသိပ်လှတယ်ဟီရိုရှိမာမြို့ပေါ်ဖြတ်ပြန်လာအဲ့ဒါပြန်ရင်ပြန်လေမြန်ဘောကဖြူဖြူလေးကြလာပါကြလားအဲ့ဒါလေကြလာရောဂျပန်မတွေအဲကြည်စဟဲလိုက်တာဟဲတဲ့ပါလေလိုက်တာဟဲအဲ့ဒီနောက်တော့ဘာဖြစ်လာလဲဖြူလေးကမိโกလေးတွေထွက်လာပြီပါထွက်
မိဘရောင်စုံအဝါရောင်အနီရောင်ပန်းရောင်နဲ့အစုံထက်တော့အဲကိစ္စဟဲဗါတဲ့လှိုက်တာဟဲအဲ့ဒီမိကိုလည်းပျောက်သွားကြရောဂျပန်ပြည်ဟီရိုရှိမာမြို့ကြီးလူပေါင်း234,000ပြာကျသွားပြီဟဲလှိုက်တာဟဲတမျိုးလုံးပြားပြားဝတ်သွားတယ်သူတော်ကအဲ့ဒါအမှုမျိုးဘောဘာပေါင်းလဲအေးအဲ့ဒီအမှုမျိုးဘောကတဒန်းကြောကြော၄ပါးအဲ့ဒါကအခုလူသားတွေအသက်တရားဒန်းထွက်တဲ့ဘုံမှာအေးစနေတားမှာထွက်ရဘုံကသူတော်ကောင်းတို့ဇပဲစည်းလောက်ပဲရှိလိမ့်မယ်ပါကွဲအားကခေါဏံကအနုမြူဘုံနဲ့အစာများစွာတာလိမ့်မယ်ကြောက်စရာကြီးလက်တက်ကသေးသေးလေးကြည်ပါတော်ကောင်းတို့ကြည်ပါလားဟောတော့ရန်ကုန်တက္ကသိုလ်မှာသင်္ချာတွက်ဆက်ဂဏန်း6လုံးတွက်တဲ့သင်္ချာတွက်ဆက်ဟာဆယ်ပေကတခန်းပတ်လေရှိတယ်ဂဏန်း6လုံးတွက်ဖို့အတွက်ဆက်ရဲ့အကြီးဆယ်သိန်းလောက်ကုန်အခုကြည်ပါဂဏန်း6လုံးတွက်ဖြစ်တဲ့ဆက်ကနှစ်လက်မှကျော်ပဲရှိတော့တယ်ဒံဘောအဖြစ်တထောင်နဲ့ဝင်လို့ရတတ်ပြီ။ဘာကြောင့်လဲဆိုတော့ IC ဓာတ်စည်းပတ်လံပေါ်လာ။ဘာပေါ်လာလဲ။ဘာပေါ်လာလဲ။ IC ဓာတ်စည်းပတ်လာ။ဘာတဲ့။အေးတစ်ချိန်မှလက်နဲ့တရား IC ဓာတ်စည်းပတ်လံတဲ့ပုံမြင့်တာခုပေါ်လာပြီ။ကွန်ပျူတာ။အဲ့ဒီကွန်ပျူတာထဲမှာရှိတဲ့ chip လို့ခေါ်တဲ့အပြားလေးတွေအလုံးလို့ဆိုအသိမြင့်နေ။เออအဲ့ဒါလက်ပေါ်ရခုလက်နဲ့သေးသွားပြီသူတော်ကောင်းတို့လက်နဲ့သေးလို့အထင်မသေးနဲ့ပေါက်ကွဲရသိကြည့်ကြတယ်ဆန်နေတားမှာလူသားလက်နဲ့ဆန်းကြီးတွေပေါ်လာလိုက်မယ်လက်နဲ့ဆန်းကြီးဆိုလို့ကြီးတာမဟုတ်သေးသေးလေးနဲ့စွမ်းတာအာလူသားတွေမျိုးပြုံးဖို့အတွက်အချင်းတွေပေးလာရဂိုင်းချာခဲ့အဲ့ဒီမှာပေါ်လာတော့တန်ကြီးတွေကဆန်းလာလိုက်မယ်ကိုယ်တိုင်ခိုင်းစေတိုက်တွန်းလေတိလေထာဝရအတ္တတကိုဤ6မျိုးတယုစင်လာလူတန်ကြီး6မျိုးပါတယ်အေးလူတန်ကြီး6မျိုးတင်းကိုယ်တိုင်တတ်မယ်တင်းပါတယ်ကိုယ်တိုင်လက်နဲ့ဆန်နေနဲ့တတ်လိုက်မယ်နမနိကသူတစ်ပါးကိုလည်းခိုင်းမယ်ကြည်စားလူမိုက်တွေမွေးလိုက်မယ်ပါတယ်မွေးကိုယ်တိုင်ခိုင်းစေတိုက်တွန်းလေလူသားချီအောင်လှုပ်ဆောင်မှုစွန့်အားလဲမြင့်လိမ့်မယ်ဟေးချကွာနဲ့ကွာနဲ့လှုပ်ဆောင်တရားတွေလည်းသိကောင်းလာလိမ့်မယ်လူတွေကကဒုရုဒ္ဓနာဖြစ်နေပါတခါတည်းကိုလှုပ်ကြွနေမှာတွေးကြွနေကြမှာအဲ့ကြတော့အာအသက်မဲ့ဖြတ်မဲ့စားမဲ့အသားစားပြစ်လိုက်ရမလားဒီလိုဖြစ်လာမှာအရိကေမတိုက်တွန်းမေကိုယ်တိုင်ခိုင်းစေတိုက်တွန်းလေတိလေထာဝရထာဝရကထောင်ကျောက်ဆင်းတဲ့အတက်တည်းမိုင်းပုံကြီးတွေထောင်မဲထောင်ကျောက်ကြီးတွေထောင်မဲအဲ့ဒီမိပညာထွန်ကားလာဦးမယ်ဆိုတော့ကောင်းတို့အတ္တတခောအတ္တကအတ္တပညာတွေအသစ်တွေပေါ်လဲဦးမယ်အာခုဆိုရင်လက်နဲ့ကိုခလုံးနဲ့ထိမ့်ချုပ်နိုင်ပြီဆိုတော့ကောင်းတို့ဖယားဟောပြီးတာလက်နက်ကလူနောက်လိုက်ပါလေ။ဘောင်ကြီးအဲ့ဒါအစနားမရှင်းဘူး။လွန်ခဲ့တဲ့၄နှစ်ကသရကောင်တို့အစ်လေပိုင်းစစ်ပွဲမှာအမေရိကန်၃နဲ့လက်နက်ဘလာကောင်းတယ်လေ။သူပြစ်မှန်ပြစ်မှန်သွားကျင်ရသွားတဲ့ဒီလူကိုပြစ်မှန်အဲ့လူကဟိုဘက်ကိုယ်ရှောင်ပုံးနေတဲ့လူလက်နက်ကသူ့ကိုရအောင်လိုက်လိမ့်မယ်တဲ့။သူကပြစ်မလွယ်လို့ခေါ်တယ်အဲ့ဒီလက်နဲ့ပေါ်လာပြီသူတော်ကောင်းတို့အဲ့ဒီလက်နဲ့ပေါ်ရင်ဘယ်လိုရှာမလဲဟဲ့ပြီးတော့မှဟောရအတ္တပညာရေအတ္တတကော၆ကပါတဲ့တကောပါတဲ့အေးတကောကစပရိတူရဲ့ပါဝါအဲ့ဒါမြင့်လာအောင်မယ်ခုတော့မရှိသေးဘူးဘုန်းကြီးတို့ရှာကြည့်တာပေါ့တစ်ချိန်ကြာရင်စိတ်နဲ့ညှုပ်ပြီးတော့ပြည့်တဲ့အတ္တပေါ်လာအောင်မယ်စိတ်နဲ့ညှို့မယ်လက်နဲ့တေကိုအဲတော့ခုစိတ်ညှို့ပညာသင်ရပြီတယ်လီပတိလှန်ပါလိုက်နဲ့နိဗ္ဗာန်တော့မဟုတ်ဘူးနော်လူတက်ရအောင်လို့စိတ်နဲ့ညှို့မယ်အခုကွန်ပျူတာပေါ်ပြီ
ကွန်ပျူတာကိုခိုင်းရင်ခုခလုံး200ပေးတယ်ခုနောက်ဆုံးကွန်ပျူတာထွက်လာပြီစိတ်နဲ့ခိုင်းလို့ရတယ်ကွန်ပျူတာကိုလက်နဲ့ခလုံးနှိပ်เสียမလို့တော့ဘူးဟေးကွန်ပျူတာဟိုတောက်ရီကွယ်ရီအိုးယူကစားဆိုကွန်ပျူတာထသွားတယ်ရီခတ်လာလိမ့်မယ်စိတ်နဲ့ခိုင်းရင်ရလားအဲ့ဒါလို့စိတ်ပိုင်းဆိုင်ရာတကိုးတွေကြီးမားလာလိမ့်မယ်အဲ့ဒီမှာတစ်ဖက်ကလက်နဲ့ဆန်းတဲ့သိပ္ပံပညာအစင်တားမြင့်လာသလောက်အခုပြောနေတာခုခက်မဟုတ်ဘူးနော်ကဘာဦးတို့ကဘယ်တော့ကလဲမကန်တော်ဘုန်းကြီးကထောက်ထားနေတဲ့ဟောနာအရင်ဟောတာမဟုတ်ဘူးကဘာဦးကလည်းအนุမြူလက်နဲ့ဆန်းကြီးတွေပေါ်ကဲချောင်းထောက်ထားအများကြီးရှာတွေ့ပါတယ်ဘုန်းကြီးတို့အော်ခုနကဂျပန်နိုင်ငံမှာကျဲသွားတဲ့မိမိဘုန်းကနှစ်ပေါင်း90ပဲရှိပါသေးတယ်လူလုံးတဲ့လက်နဲ့ဆိုတော့အဲ့ဒါနောက်ဆုံးလက်နဲ့เออตุ้ยกับพ่อจิตรปากีสถานနိုင်ငံโมเฮนจูดาမြို့ဟောင်းကြီးမှာလွန်ခဲ့တဲ့နှစ်ပေါင်း4000လောက်ကအနုညုဘုံတာခါရာเจ้าထောက်ထားနေအများကြီးရှိတယ်ဒါကြောင့်ကဘာဦးကလေးကလက်နဲ့ဆန်းကြီးတွေဖြစ်ခဲ့ဘူးပါတယ်အခုခေတ်မှာမဟုတ်ဘူးတချိန်လုံးကဒီတဲ့မြင့်တဲ့သိပ္ပံပညာဟောတော့ကရှိဘူးတယ်ဘာကြောင့်ပျောက်ွက်တယ်လဲဆိုရင်လိုင်းလေပြီးတော့မှပေါ်ကြီးကိုင်းထားအခုပြောတာပါလေကဘာဥရုငါဘယ်တော့ကတည်းအဲ့ဒီလိုစစ်တွေပြင်ဆင်ပြီးတဲ့ကလက်နဲ့ဆန်းကြီးတွေပေါ်လာတော့ဘာတွေဖြစ်လာတယ်လဲဆိုတော့ဒီဝပစ္စုံရွာဟောင်းတိန်ဆောင်ကံချောင်းခံချောင်းမောပအမကြီးရာသီနှက်ကဓမ္မတသွားဂျိုကားတို့တို့လူမမှုတယဟံမြလည်းတရားမလျော့ကြံကြောခက်ထမမှန်တောင်းတင်မင်းနဲ့အမညညရောရှေပောင်းပဲ့ဟော်ရာထုံနှံအလံရှင်ညွန်သကဤဆေပါသည်တိုင်းငါပြီးရွာပြကြောင်းဒီလက်နဲ့တည်းလက်ထင်လို့လဲပြီးလိုက်ကြရဒီဒီဝပစ္စုံရွာဟုံတိန်ဆောင်မိုးစခေါင်းမီဘာလို့ပါတဲ့ဘာဖြစ်တဲ့မိုးခေါက်သွားပြီအခုဆိုဣသီယိုးပီးယားနိုင်ငံမိုးခေါက်တာ6နှစ်ရှိသွားပြီလုံးဝမိုးမရွာတာဗန္ဒနစ်တဲ့6နှစ်တတော်ကောင်းတို့မြန်မာပြည်အခုတော့မခေါင်သေးဘူးတတော်ကောင်းတို့အေးလွန်ခဲ့တဲ့နှစ်ပေါင်း1000နီးပါးကဒီဟိုနိုင်ငံမှာ12နှစ်မိုးခေါင်မှုတယ်လွန်ခဲ့တဲ့နှစ်ပေါင်း1000ကျော်ကမြန်မာပြည်မှာ3နှစ်တိတိမိုးခေါင်သွားမှုတယ်ဒါတမိုင်းမှတ်တမ်းခေါင်းကြီးတို့ရှာတွေ့တာတွေပါအဲ့တော့ကဘာဦးတို့ကကဘာကြီးလူသားတွေသေကံပြီးတော့တကဘာလုံးရှိတဲ့လူတွေမျိုးပြောင်းလို့နီးပါးစစ်ကြီးလက်ဖြစ်ခံဤကြောဒီဝပိစုံရွာဟောင်းတိန်ဆောင်မိုးကစခေါင်မီကန်ချောင်းခန်းချောင်းကန်နေဖြစ်တော့ရေ6တပီကန်ချောင်းခန်းချောင်းမိုးပေါမညီမိုးကွက်ကြရွာပြီဘယ်လိုရပါလဲအာဒေဒီရရဲ့ဖခင်เจ้าနီးနီးကလေးဖခင်เจ้าမှမိုးရွာတယ်ဒေဒီရမှမရွာတော့ဘူးနီးရနဲ့မိုးကွက်ကြရွာတယ်ယာတိနက္ခသမတသွာဂျိုကားထို့တူဂျိုနက္ခတရားတကအသွာလာရင်လမ်းကြောင်းနေပြောင်းကုန်ပြီအခုဆိုရင်သူတော်ကောင်းတို့ယင်တမမဒီရတော့မပါပါဘူးသိရောမသိဘဲနဲ့ဥစ္စာကဘာကြီးကိုလာတိုက်မဲ့ဂျိုတခုဒီကိုဥတီလာနေတယ်အခုဆိုရင်ဝင်တက်လိုက်တော့သွားပြီတော့မှအခုလာနေတယ်ဂျိုတခုခေါင်းကြီးတော့မကြောက်ပါဘူးဘယ်လဲဘယ်အကုန်တင်မဲ့ဥစ္စာပဲအခုဂျိုတခုလာနေတယ်ဒီကိုအဲ့ဒါကိုသိပ္ပံပညာတော့လှန့်နေတယ်ဒီဂျိုကြီးကိုပြောင်းကောင်းမာရဲ့ပြောင်းကောင်းမာရဲ့အဲ့ဒါဂျိုနက်ခတေကအသွားလာတယ်မမှန်တော့ဘူးယာတိနကတမတသောအဂျိုကားထို့တို့လူမာမှုသာလူတွေကလည်းစကားတည်သေးလားမုတဝါဒကိုသုံးကုန်ညပြီလိဏယံတမာတိညာနာယံသစ္စာရှိဝိနိုင်မလူမောဒီလိုဖြစ်ကုန်ပြီခိတိအာတကဘာလို့တိုက်တာပါဘောကြီးဘလူမမဆောင်ပါဘူးယာတိနကတမတသောအဂျိုကားထို့တို့လူမမှုတယဟံမြလေတရားမလျော်ကြံကြောခက်ထံလူတော်ကျမ်းနာယဟံနေကလည်းဘာဖြစ်ကုန်တော့ကြံကုန်ပြီတရားဖြစ်ကုန်တယ်ပေါ့ဒါဆန္ဒတန်းရဲ့အကျိုးရှိတယ်တကယ်မလားသေးဘူးယဟံမြလေတရားမလျော်ကြံကြောခက်တာမမှန်တောင်းတင်မမှန်
အာတောင်းလိန်တင်းလိန်အလေးလေးချိန်ဝင်လိန်ကတ္တလိန်ကတ္တလည်းထက်လာအဲ့လိုလိန်ညပြီဆိုတော့ဒီတန်ကိုလူသားတွေခံရရလိမ့်မယ်မမတောင်းတင်မင်းနဲ့အမညီညွတ်ရော့ရှဲပေါင်းပဲ့ဟော့ရန်မင်းနဲ့အမကလည်းပဲသဘောညီသွားပြီတိုက်ပြီးဖြစ်ချင်ရဖြစ်ထုံနာလွန်ရှင်းညွန်စကားဤစေပါသည်တိုင်းနာပြည်အားပြည့်ကြောင်းသည်အခုပဲကဘာမှဒီဆယ်ခုတွေ့နေရပြီသတော်ကောင်းတို့အဲ့ဒီအခါမှာလူမစီကမနေရသေးပြောကြည့်ပါတဲ့လူမစီကမနေရသေးမှလူတွေစီကလာလိမ့်မယ်တဗန္ဒနာကာရအကျဉ်းစကားနဲ့အချုပ်ထောင်နေအေးအဲ့ဒီမှာအချုပ်ထောင်အကျဉ်းစကားနဲ့မှတတ်တော်တွေများလာလိမ့်မယ်ရသောမှုတွေများတာကောသူတော်ကောင်းတို့အဲ့ဒီမှာအကျဉ်းထောင်နေမှာထောင်သားတွေများလာလိမ့်မယ်နာမတကဝိနည်းစရသာလာတရားယုံနေပြောကြည့်ဘယ်ယုံနေလဲအေးတရားယုံနေမှာလူသိစီလိမ့်မယ်တရားယုံဆိုလူစီကကောင်းသလားမကောင်းဘူးလားမကောင်းပါအခုတော့အမှုတွေသိများလာပြီသူတော်ကောင်းတို့နံပါတ်3ကသုတ်တံဘယ်မှာဒင်းໃຫຍ່နေမှာလေလူတွေစီကားလာလိုက်မဲ့ငိုတန်းနေဘာသာနေတဲ့အာငိုစိတ်တန်ကြီးတွေယောဂကမြတ်ပြီသူတော်ကောင်းတို့ဇာဘေချမ်းကံကတော့3နေရာပြောဘုန်းကြီးကတော့နောက်ထပ်3နေရာထပ်ထည့်ခြင်းသိအဲ့ဒါကဘာလဲတစ်အရဲဆိုင်နေဘယ်ဆိုင်နေဘုနေစုဝေကဗာမြေပါတဲ့